မင်္ဂလာပါဗျာဒီနေ့တော့ကျွန်တော်တို့မကြာခဏကြားပူးကြတဲ့ဗီဒီယိုပုံလေးတွေဘလို့အလုပ်လုပ်လဲဆိုတာကိုနားလည်လွယ်အောင်ရှင်းပြပေးသွားမှာဖြစ်ပါတယ်တကယ်တော့သူ့ရဲ့အတွင်းပိုင်းလှုပ်ဆောင်ချက်ကရိုးရှင်းပေမဲ့တော်တော်လေးထိရောက်မှုရှိပါတယ်အဓိကအစိတ်ပိုင်း toroid transformer ပလန်ရဲ့အဓိကနှလုံးသားကတော့ toroid transformer လို့ခေါ်တဲ့တန်လိုက်ကွင်းအသေးစားလေးတစ်ခုပါပဲဒီ transformer လေးကပဲအဓိကအလုပ်တွေကိုလှုပ်ဆောင်ပေးတာပါသူ့ရဲ့အလုပ်လုပ်ပုံကိုအပိုင်း၃ပိုင်းခွဲပြီးကြည့်ရအောင်ဗျာImpedance matching ခံနိုင်ရည်အားညှိနှိုင်းခြင်းကျွန်တော်တို့ခေတ်စနစ်တွေမှာသုံးတဲ့ကြိုးနှမျိုးရှိပါတယ် coaxial cable break ဒါကတော့အရင်ကတည်းကသုံးနေကြကြိုးပေါ်သူ့ရဲ့လျှက်စစ်စီးဆင်းမှုခံနိုင်ရည်အား impedance က85 ohm ရှိပါတယ် Ethernet cable 56ဒါကတော့အခုခေတ်မှာပိုပြီးအသုံးများလာတဲ့ကြိုးပါသူ့ရဲ့ impedance ကတော့100 ohm ရှိပါတယ်ဒီကြိုးနှမျိုးရဲ့ impedance တွေကမတူညီကြပါဘူးဘာလနဲ့က transformer ကဒီမတူညီတဲ့85နဲ့100ကြားကလျှက်စစ်စီးဆင်းမှုကိုဟန်ချက်ညီအောင် matching လုပ်ပေးပါတယ်ဒါမှဘာဖြစ်လဲဆိုတော့အချက်ပြလိုင်းတွေပြန်ကန်ထွက်တာ signal reflection မျိုးမဖြစ်တော့ပဲပုံရိပ်တွေကြည်လင်ပြတ်သားစွာရောက်ရှိစေတာပေါ့နောက် unbalance မှာ balance တို့ပြောင်းလဲခြင်း balance ဆိုတဲ့နာမည်လေးကဘယ်ကလာလဲဆိုတော့ balance နဲ့ unbalance ဆိုတဲ့စကားလုံးနှလုံးကိုပေါင်းစပ်ထားတာပါပဲ unbalanced ဒီကျိုးမှာဆိုရင်အချက်ပြလိုင်းကကျိုးအလဲတိုင်းခေါ်တစ်ခုတည်းကနေစီးဆင်းပြီးအပြင်ဘက်အကာ shield ကတော့ ground အဖြစ်လှုပ်ဆောင်ပါတယ်ဒီလိုစနစ်ကပြင်ပကလျှက်စစ်နှောက်ယှက်မှု noise တွေကိုအလွယ်တကူလက်ခံရရှိတတ်ပါတယ်balanced balance နဲ့က transformer ကဘင်ခစ်ကနေလာတဲ့လိုင်းကို phase အဖိုမှနှစ်ခုခွဲလိုက်ပါတယ်ဒီလိုင်းနှစ်ခုကတစ်ခုနဲ့တစ်ခုဆန့်ကျင်ဘက်လျှက်စစ်လိုင်းတွေဖြစ် network ကျိုးနှစ်ပင်ထဲမှာစီးဆင်းသွားတာပါဒါကဘာအတွက်အရေးကြီးလဲဆိုတာကိုနောက်ချက်မှာဆက်ရှင်းပြပါမယ်3 common mode noise rejection နှောက်ယှက်မှုများကိုဖယ်ရှားခြင်းဒီအချက်ကတော့ဘောလန့်ရဲ့အကောင်းဆုံးလှုပ်ဆောင်ချက်လို့ပြောလို့ရပါတယ် network ကျိုးလျှောက်မှာပြင်ပကနေလျှက်စစ်နှောက်ယှက်မှု noise တစ်ခုဝင်လာတယ်ဆိုပါစို့အဲ့ဒီ noise ကကျိုးနှစ်ပင်လုံးနဲ့ကိုတူညီတဲ့ပမာဏနဲ့ဝင်ရောက်ပါတယ်လက်ခံဆက် receiver balanceစီရောက်တဲ့အခါ balance နဲ့က transformer ကဆန့်ကျင်ဘက်လိုင်းတစ်ခုကိုပြန်ပေါင်းလိုက်ပါတယ်အဲ့ဒီအခါမှာတူညီနေတဲ့ noise တွေကတစ်ခုနဲ့တစ်ခုအလိုလျောက်ပြည့်သွားပြီး cancel out မူလဗီဒီယိုအချက်ပြလိုင်းတန်လေးပဲကျန်ရတော့တာပေါ့ဒါကြောင့်ပုံရိပ်တွေကကြည်လင်နေတာပါအနှစ်ချုပ်ရမယ်ဆိုရင်တော့ balance ဟာလျှက်စစ်စွမ်းရင် power သုံးစရာမလိုတဲ့ passive component တစ်ခုပါဒါပေမဲ့သူ့အတွင်းမှာရှိတဲ့ magnetic core နဲ့ copper windings ကြေးနီပတ်လန်းတွေကလျှက်စစ်လိုင်းတွေကိုပုံစံပြောင်းလဲပေးခြင်းအပြင်ကျွန်တော်တို့ရဲ့ဗီဒီယိုရုပ်ထွက်တွေကိုကြည်လင်ပြတ်သားအောင်ဖန်တီးပေးနေတာပဲဖြစ်ပါတယ်ကဲဗီဒီယိုဘယ်လိုအလုပ်လုပ်လဲဆိုတာကိုနားလည်သွားပြီလို့ထင်ပါတယ်နောက်ထပ်ဘာတွေသိချင်သေးလဲဆိုတာပြောပြခဲ့ပါဦးနော်